ကိုယ့်ရဲ့ပိုင်ဆိုင်မှုဖြစ်တည်မှုရွေးချယ်မှုတွေကိုသူတစ်ပါးရဲ့ပိုင်ဆိုင်မှုရွေးချယ်မှုဖြစ်တည်မှုနဲ့နှိုင်းရှင်ပြီးတော့အတွေးလေးဝင်တဲ့အခါမှာဒီစကရူးလေးကိုသတိရပေးပါခင်ဗျာမင်္ဂလာပါကျွန်တော်စနိုင်ပါကျွန်တော်ဒီနေ့ English စကားစုလေးတစ်ခုနဲ့မိတ်ဆက်ပေးကြပါရစေ Grass is greener on the other side ဒိုင်ရိုက်အဓိပ္ပာယ်ဖွင့်ဆိုရမယ်ဆိုရင်မြက်ကဟိုဘက်တစ်ချမ်းမှာအမြဲပိုစိမ့်နေလို့အဓိပ္ပာယ်ရပါတယ်ရေဘူးရအပြင်အဓိပ္ပာယ်ဖွင့်ဆိုမယ်ဆိုရင်တော့လူသားတွေရဲ့တဘာဝအရာသူများရဲ့ဖြစ်တည်မှုသူများရဲ့ပိုင်ဆိုင်မှုသူများရဲ့တည်ရှိမှုကကိုယ့်ထက်ပိုကောင်းနေဆိုရဲအတွေ့အမြင်ဝင်တတ်ပါတယ်ဥပမာလေးနဲ့ပြောရရင်ကျွန်တော်နှစ်ပေါင်းများစွာဆေးရုံမှာအလုပ်လုပ်ခဲ့ပါတယ်ဆေးရုံဆိုတာဒီရဲ့အတိုင်းကျွန်တော်တို့ scrub suit တွေဝတ်ပြီးတော့အလုပ်လုပ်ကြရတယ်အဲ့တောင်းလျှောက်မှာကျွန်တော်ဒီရုံးကိုလှတာပတ်တာလေးတွားတဲ့လူတွေကိုအရင်အားကြခဲ့ပါတယ်ကျွန်တော်ရဲ့အလုပ်သာဆေးရုံမှာမဟုတ်ဘဲနဲ့ရုံးကိုအဲ့လိုလေးတွားပြီးတော့လုပ်ရမယ်ကော်ဖီဆိုင်လေးမှာ laptop လေးဖြန့်ပြီးတော့လှလှလေးအလုပ်လုပ်ရမယ်ဆိုရင်ဘယ်လောက်ကောင်းလိုက်မလဲလို့အမြင်ထင်ခဲ့ပါတယ်မနက်ည shift တွေအလုပ်လုပ်ရတာဖြစ်တဲ့အတွက်ရုံးချိန်လေးအတိုင်းအလုပ်လုပ်ပြီးစနေတနင်္ဂနွေပိတ်ခဲ့ရင်ဘယ်လောက်ကောင်းမလဲလို့အမြင်တွေ့ခဲ့ပါတယ်အခုကျွန်တော်ရက်တည်နေတဲ့အလုပ်အရာကျွန်တော်ကြိုက်တယ်လို့ဝစ်စားလို့ရပါတယ်ကျွန်တော်ကြိုက်တဲ့နေရာမှာအလုပ်လုပ်လို့ရပါတယ်ဒါပေမဲ့လို့ကျွန်တော်အိမ်မှာတက်တောင်တက်တာထိုင်ပြီးအလုပ်လုပ်ရတာကိုအကြိုက်ဆုံးပါတနည်းအားဖြင့်ခြုံကြည့်ရမယ်ဆိုရင်အခြေအနေတိုင်းနေရာတိုင်းဖြစ်တည်မှုတိုင်းမှာကောင်းတာတွေရှိတယ်လို့သူ့ရဲ့အခက်အခဲတွေမကောင်းတဲ့အရာတွေအများကြီးရှိတတ်ပါတယ်ဆိုတော့ကိုယ့်ရဲ့ပိုင်ဆိုင်မှုဖြစ်တည်မှုရွေးချယ်မှုတွေကိုသူတစ်ပါးရဲ့ပိုင်ဆိုင်မှုရွေးချယ်မှုဖြစ်တည်မှုနဲ့နှိုင်းရှင်ပြီးတော့အတွေးလေးဝင်တဲ့အခါမှာဒီစကရူးလေးကိုသတိရပေးပါခင်ဗျာဘဝရဲ့တရောင်းတနေရာမှာအထောက်အကူပြုမယ်လို့အများကြီးမျှော်လင့်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်